အမယွတ်တွေကြောပြက်ရာတွေနဲ့ခြောက်သွေ့ပျက်စီးနေတဲ့အသားအရောလုံးမရှိဘူးဆိုရင်တော့ဒီလိုပြက်နာစာတွေကိုမှတ်ထားပါ Palmer Skin Therapy ဝါရအမယွတ်တွေကြောပြက်ရာတွေနဲ့ခြောက်သွေ့ကြမ်းတမ်းနေတဲ့အသားအရောသက်သာစေရတဲ့ Palmer's နဲ့အပြက်နာစာတွေနှုတ်ဆက်လိုက်ပါသိရတဲ့ဘာဝလား Palmer'sfashion อ่ะจังหวะโหလက်ရှိပေါ့เนาะစိတ်ထဲမှာဖြစ်နေရဲ့အလိုမျိုးဟို fashion ကိုပဲဝှက်ဖြစ်သွားတာပေါ့เนาะဆိုတော့လက်ရှိမှာဒါလေးကလည်းကိုယ်စီမှာဝယ်ထားရလဲကြာနေပြီအော်ပြီးတော့ပွဲလက်တက်เสียရရှိရဲ့ဆိုတော့ဒီမှာဆိုတော့ဒါလေးဝတ်သွားရင်ကောင်းမယ်ပေါ့เนาะစိတ်ခံစားချက်နဲ့ဝှက်ဖြစ်တာပါဟုတ်ဟုတ်ပါဘူးကြိုက်ပါတယ်ဘာလို့ဆိုတော့bra လေးဟိုမိန်းကလေးတွေဝတ်တင်နေဆိုရင်လည်းဟိုအမြဲတချို့အိမ်ကဘရာမပါမလာရပေါ့နော်ဆိုတော့အဲ့လိုမျိုးလေးဝေးရတာကိုရှင်ရောလည်းကြိုက်တယ်ပြီးတော့ရှင်ရောအဲ့လိုဘရာလက်လာလေးဝေးရတာကြိုက်တယ်ပေါ့နော်အဲ့ဒီဘရာလက်လာလေးပေါ်ပြီးတော့ဝေးရတာလည်းကြိုက်တယ်အဲ့တော့အဲ့လိုဝေးလာတဲ့ fashion ကိုတော့ရှင်ကိုယ်တိုင်လည်းသဘောကျပါတယ်ဟိုရှိပါတယ်ဘရာမပါဘဲနဲ့ဝေးရတဲ့တချို့အဲ့လိုမျိုးလေးရှိပါအလွန်ကျုံမဟုတ်ဘူးဆိုရင်တော့ရှင်ဝေးရပါတယ်ဟိုဒီတိုင်းလေးကိုကအဲ့လိုဘရာဝေးရတာမကြိုက်ဘူးဒါပေမဲ့ဟိုလူကြားရဲသွားတဲ့အချိန်ကကြာလေအရန်စိုးစိုးဝိုင်းဖြစ်နေရမျိုးဆိုတော့เนาะဟိုရှင်လည်းမဝေးရဘူးပေါ့เนาะအခုဒီပုံစံလားဆိုတော့ဝေးရတယ်လူကြားရဲသွားလို့လည်းအဆင်ပြေမယ်လို့ထင်တယ်အဲ့လိုမျိုးဆိုရင်တော့ကို confidence ရှိပါတယ်ဟုတ်ဆိုတော့လေဟုတ်အဲ့လိုမျိုးပေါ့เนาะရှင်တော့ဟိုမြန်မာနိုင်ငံမှာနေတာဖြစ်တဲ့အတွက်ဒီကို့ကိုကြည့်နေရဲ့ဒီမြန်မာတွေပေါ့เนาะကို့မြန်မာမျိုးလုံးတွေထဲမှာတော့ဟို cross မဖြစ်အောင်တော့စဉ်းစားရတယ်ပေါ့ဒါပေမဲ့တစ်ခါတလေကြာတော့လေ fashion ဆိုတာကလေကို့ trend နဲ့သူ့အတူလိုလာတာပေါ့နော်ဒီဝင်းစားကဒီလိုဝင်းမလာမယ်ဆိုရင်အဲ့ဒီဝင်းစားကိုအဲ့လိုကိုဝင်းရတယ်ပေါ့နော်ဒီဝင်းစားတစ်ဆိုင်ကဒီလိုဖြစ်တာကြီးကိုအဲ့လိုမဟုတ်ဘဲနဲ့တခြားပုံစံနဲ့ဝင်းလိုက်ရင်ဂွမ်းသွားရယ်ပေါ့နော်ဆိုတော့ fashion ကို fashion လိုပဲမြင်ပေးပါလို့ဘာလို့လဲဆိုတော့ဒါလူတရားရဲ့ဝတ်ထားတဲ့ဝင်းစားကသူ့ရဲ့ကိုရှင်တရားနဲ့မဆိုင်ဘူးပေါ့နော်အဲ့တော့ personal ကတသက် professional ကတသက် fashion ကတသက်အဲ့လိုလေးခွဲပြီးတော့မြင်မယ်ဆိုရင်တော့ဟိုအဆင်ပြေမယ်ထင်ပါတယ်ဘာပဲနေညီမတို့ဒီမြန်မာလူမျိုးဆိုတာလေဟိုလိုနည်းနည်းရှေးရိုးဆန်တယ်ပေါ့နော်ဆိုတော့ပြောတော့ပြောကြမှာပဲဒါပေမဲ့ဟိုကိုကြီးစာတရားလေးနဲ့ကြီးစေချင်တယ်ပေါ့နော်ဘာပဲဖြစ်ညီမကမဟုတ်တာလောက်တာမဟုတ်ဘူးပြီးတော့ဒီလိုမျိုးအဝတ်စားကိုလည်းညီမအကုန်လုံးကိုစော်ကားဆိုလို့ဝတ်တာမဟုတ်တဲ့အတွက်ကိုယ့် fashion ကိုတော့ယုံကြည်မှုရှိပါတယ်အဲ့လိုမျိုးကိုယ်ဝေဖန်တယ်ဆိုရင်လည်းလက်ခံပါတယ်တကယ်လို့ရှင်ရောတခါလေလဲတဲ့ပြုမှုတွေကဟိုရိုင်းသွားရဲဆိုရင်လည်းဟိုတောင်းပန်ပါတယ်ခွလွတ်ပါလို့ကြိုပြီးတော့ဟိုတောင်းပန်ချင်ပါတယ်ဟုတ်ဟုတ်အဲ့ဒါလေးရတယ်အဲ့ဒါလေးရပါလေကမင်းကုန်နဲ့ရိုက်ဖြစ်တာဟဲကဲချာနယ်အတွက်ရိုက်ဖြစ်တာပေါ့နော်ရှင်ရောအဲ့ဒါကဟိုကနိုဗင်ဘာ20လေးကရိုက်ထားတာဟိုကသူတို့ကဟိုဂျာနယ်မထွက်ခင်ပုံမတင်ရဘူးလေအဲ့ဒါလေးချန်ထားရဲဆိုတော့အဲ့ဒါဒီနေ့မနေ့ကဂျာနယ်ထွက်သွားပြီဆိုတော့အဲ့ဒါရှင်ရောကတင်လိုက်တဲ့သဘောပါဖိုတိုဂရာဖာကတော့ကမင်းကိုပါဟိုမိတ်ကပ်ကတော့မဖြူသင်ပါဟုတ်ဒရက်စ်ကတော့ဒီလိုပဲ ready made ပေါ့နော်ရှင်ဝင်းနေကြ brand အဲ့ဒီကနေပဲသူတို့စီစဉ်ပေးတဲ့ဟာဝတ်တာပါဟုတ်ဟုတ်တယ်ဟာပေါ့နော်မင်းစဉ်းစားနေရလေဝယ်တဲ့နေရာတူနေတာအဲ့ဒီနေရာရှင်ယုံမှလည်းတပုံစံနဲ့ရှိရရှင်ယုံလည်းကိုပြုံးပြင်းစုံနဲ့ရိုက်ထားတယ်ဆိုတော့အဲ့ပုံတွေတက်လာတဲ့ခါကျတော့ကိုကြီးလို့ဟိုတူသွားတယ်ပေါ့နော်တူသွားရဲ့ဆိုတော့ပြိဿတ်ကိုအသေးစမ်းလေးဟိုမဖြစ်တော့မှဆိုတဲ့အတွက်ကိုအဲ့ပုံတွေကိုမထုံနဲ့တော့လို့တင်းလိုက်တော့ဘာလဲဆိုတော့ဟိုညီမတို့အချင်းချင်းကနားလဲကွာအဝတ်စားဆိုတာကလေအဝတ်စားဆိုတာတောင်းတဲ့တယောက်ကတူမှာပဲဝယ်တဲ့နေရာသူနဲ့ညီမနဲ့ဝယ်တဲ့နေရာတူတယ်တူတဲ့ခါကျတော့ဝယ်ပေးရလူလည်းတူတဲ့အတွက်ဟိုဝယ်စားတော့တူမှာပဲဒါပေမဲ့ပြိဿတ်ကိုကျတော့ဟိုအမြင်ရိုးသွားပြီးတော့လေလိုက်လုတယ်ပါညာဆိုရင်ဟိုသူတို့လည်းကိုယ်ဝေဖန်ရတာသူလည်းအကုသို့မများစေချင်ဘူးပေါ့နော်ဆိုတော့ညီမအဲ့ပုံနဲ့မထုံနဲ့ရောကိုယ်ကြီးလို့ဆိုပြီးတော့ cancel လုပ်လိုက်တယ်ပြီးတော့သင်္သာနေရကွာကိုကလည်း sexy design ထိုက်တယ်ဆိုတော့အချိုက်လည်းတူတယ်ပြီးတော့ဝယ်တဲ့နေရာလည်းတူတယ်ဝတ်တာလည်းတူနေတာပေါ့နော်အဲ့ညီမအဲ့ပုံတွေတော့မသုံးတော့ဘူးပုံစံနဲ့တရားနဲ့အဲ့လိုဖြစ်တာပေါ့နော်ဆိုတော့ဟိုသင်္သာဝတ်တာကိုကြည့်တော့ဝေဖန်တဲ့လူတွေလည်းပြောချင်ပါတယ်အဲ့ဒီအင်ကြီးကလေအဲ့လိုမျိုးဝေးရတာရှင်ရုံးဝတ်တယ်ဆိုလည်းအဲ့လိုမျိုးနည်းနည်းကြည့်ရဆိုရင်အိုင်နာကလေရှင်ရုံးလည်းအဲ့လိုပဲဒီနည်းနည်းမမြင်တဲ့နေရာကနည်းနည်းပို့ပြီးတော့ထင်လို့ရှင်ရုံးလည်းအဲ့လိုပုံမတုံးတာပေါ့နော်အဲ့တော့ fashion ကို fashion လိုပဲမြင်စေချင်ပါတယ်လို့ညီမတော့မလိမ္မာဘူးညီမရင်နာခွဲစိတ်မှုလုပ်ထားပါတယ်ရင်နာခွဲစိတ်မှုလုပ်တာဆယ်လာပဲရှိပါသေးတယ်ညီမကဟိုပေါ့ပြီးတတကြီးတော့အရင်ကြီးသွားတော့မရှိဘူးဒါပေမဲ့ငကိုထပ်ပို့ပြီးတော့တင်းသွားတာမျိုးတော့ရှိရပါတော့နော်အဲ့တော့အစ်လားအတူလားဆိုရင်တော့ရှင်ရုံးခွဲစိတ်မှုလုပ်ထားပါတယ်စီလီကွန်ထည့်ထားပါတယ်အတူဆိုပေမဲ့အစ်တက်ပို့လိုက်အတူပါလို့ဟုတ်
ဟုတ်ဟိုတခါတလေပေါ့နော်ရှင်ကနည်းနည်းစိတ်မြန်တဲ့လူဖြစ်တဲ့အတွက်ဟိုပါပေါ့စကားပြောတာဆိုတာပေါ့နော်အမှားပါတယ်ဆိုတော့ရှင်ကခုလွပေးပါလို့ပြီးတော့ဟိုအကုန်လုံးကိုပေါ့နော်ဟိုတခါတလေကြာကိုကလူငယ်ဖြစ်တဲ့အတွက်စိတ်ပင်ရလုံးမိရပေါ့နော်အဲ့လိုလုံးမိရဲ့အချိန်တွေမှာဟိုအကုန်လုံးကိုဘီးမဆိုင်တလို့မျိုးလုံးမိသွားတာတွေရှိရဲ့အဲ့တော့လေကြိုပြီးတော့ဟိုတောင်းပန်ချင်ပါတယ်လို့အကုန်လုံးမလေးမဆလို့တော့မဟုတ်ပါဘူးဒါပေမဲ့ရှင်ကလည်းတခါလေ fashion တွေမှာနည်းနည်းရှင်ကလည်းဝတ်တာစားနည်းနည်းချမ်းတဲ့အတွက်လေfashion နဲ့မှာမလို့အဖက်နဲ့ပေါ်သွားတာမျိုးလေးကြရလဲနည်းနည်းပါတိခန့်ပြီးတော့ဟိုနားလဲပေးကြပါလို့ဟိုဟာတောင်းပန်ရတာလဲမျက်နှာပြူလာပါပြီးဟာကျေးဇူးတင်ပါတယ်ဟုတ်